မင်္ဂလာပါအားလုံးဒီနေ့ပြချမ်းမှာချမ်းသာကြ၍ဘေးကင်းကအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်ဒီနေ့မှာတော့ကြာစိတ်မညစ်ပါနဲ့ဆိုတဲ့ခေါင်းစဉ်နဲ့ဟောပါမယ်စိတ်ညစ်တယ်ဆိုတာကတော့တားလို့မရတဲ့အရာမျိုးကိုဖြစ်ချင်တယ်လို့ဖြစ်မလာတဲ့အခါမှာမကျေနပ်ခြင်းကနေစပြီးတော့စိတ်ညစ်ကြတာပဲကိုဖန်တီးတယ်လို့မဖြစ်ခြင်းကိုပုံဖော်တယ်လို့ဖြစ်မလာခြင်းကိုရည်ရွယ်တယ်လို့ပုံပေါ်မလာခြင်းစတဲ့အရာတွေဟာလူတွေကိုစိတ်ညစ်စေတာပဲကိုနေခြင်းတဲ့နေရာမှာမနေရခြင်းကိုပေါင်းသင်းခြင်းတဲ့သူနဲ့မပေါင်းသင်းရခြင်းကိုစားကြတာကိုမစားရခြင်းစတဲ့အသေးအဖွဲလေးတွေကစပြီးတော့ဘဝကြီးတစ်ခုလုံးနဲ့သက်ဆိုင်သောအရာတွေအထိဖြစ်ခြင်းတိုင်းမဖြစ်တဲ့အခါမှာစိတ်ညစ်ကြတယ်တခါတလေကြရင်လည်းဘာမှမဟုတ်တဲ့ရာသီဥတုအပြောင်းလဲလေးအရာလဲစိတ်ညစ်ခြင်းစိတ်ညစ်တယ်ပူလောင်နေလို့လဲစိတ်ညစ်ခြင်းစိတ်ညစ်တယ်တအားအေးနေလို့လည်းပဲစိတ်ညစ်ခြင်းစိတ်ညစ်နေမှာပဲမိုးတွေတအားများနေလို့လဲစိတ်ညစ်ခြင်းစိတ်ညစ်မှာပဲအဲ့တော့စိတ်ညစ်တတ်တယ်ဆိုတဲ့သဘောတရားကစိတ်ခံစားမှုသဘောတစ်ခုသူကလည်းကိုအာယုံပြုတဲ့တရားတွေအပေါ်မှာကိုနှလုံးသွင်းမှုပေါ်မှာမူတည်တာကိုယ့်ရဲ့ပတ်ဝန်းကျင်ကဘယ်လို့မှပြောစရာမကောင်းသောအနေအထားတွေ့ကြုံနေရတဲ့လူတွေရောကြားနေရတဲ့စကားတွေရောမြင်နေရတဲ့အရာတွေကကိုယ့်ကိုပြောစရာဖြစ်စေတဲ့အရာတစ်ခုမှမရှိဘူးသို့တော်လည်းအဲ့ဒါကိုကိုယ့်ရဲ့ကြည်ပုံကြည်နေကိုယ့်ရဲ့နှလုံးသွင်းပုံနှလုံးသွင်းနည်းကအာမန်သဘောမျိုးနှလုံးသွင်းထားတဲ့အခါဖြစ်လေဖြစ်တာရှိတဲ့သဘာဝသဘောမျိုးနှလုံးသွင်းထားတဲ့အခါစိတ်ကြမညစ်တော့တခုခုကိုကြုံလိုက်တယ်ကြုံကများလေးပဲနေနိုင်အောင်လေ့ကျင့်သွားတာပေါ့ပထမအခြေခံအနေအားဖြင့်တော့လူတိုင်းဟာပျော်ပျော်ပါးပါးလေးနေနေတာကနေဒါလေးကိုအနှောက်အယှက်ဖြစ်သွားရင်စိတ်ညစ်သွားတတ်ကြတာပဲဒီမှာမှဆုံးရှုံးမှုတွေကွေကွင်းမှုတွေစတဲ့အရာတွေပါလာရင်တော့ပို့ပြီးတော့စိတ်ညစ်ကြတာပေါ့တချို့စိတ်ညစ်တဲ့ကိစ္စတွေကအကြောင်းတရားခိုင်လုံတယ်ဘဝဒုက္ခတွေတအားများတဲ့အခါကျတော့ပျော်လို့မရဘူးစိတ်ညစ်တယ်တချို့စိတ်ညစ်တယ်ဆိုတဲ့အရာတွေကြတော့သူကအကြောင်းတရားသိမခိုင်လုံဘဲနဲ့သူ့နှလုံးသွင်းကိုကအမြဲတမ်းအစိုးမြင်နေတဲ့အတွက်ကြောင့်စိတ်ညစ်တာအဲ့တော့ပထမတစ်ဆင့်အနေနဲ့ပြောချင်တာကအစိုးမြင်တဲ့သဘောထားကိုပထမပြင်ကြည့်လိုက်ဖြစ်နေကြတဲ့သဘာဝတွေကကိုယ်တယောက်တည်းဖြစ်တာမဟုတ်ဘူးဆိုတာကိုနားလည်သဘောပေါက်အောင်ကြည့်ပတ်ဝန်းကျင်ကလူတွေကိုလေးလာသူတို့လည်းပဲသူတို့နည်းသူတို့ဟန်နဲ့အခက်အခဲတွေကြုံနေတာပါလားလို့မြင်လိုက်ရင်အဲ့မှာကိုယ့်ရဲ့အမြင်အမှန်တိုင်းမြင်သွားတဲ့အတွက်ကြောင့်ကိုယ်တယောက်တည်းကွက်ပြီးတော့ဖြစ်နေတာမဟုတ်တဲ့အတွက်ကြောင့်ထူးပြီးတော့စိတ်မညစ်တော့ဒါမိုးပြိုအများပဲသူလည်းခံရတယ်ကိုယ်လည်းခံရတယ်ဒီလိုကာလထဲမှာဘယ်လိုထွက်ပေါက်ရှာမလဲဆိုတဲ့နီးရှာတတ်ဖို့ဉာဏ်သုံးတတ်ဖို့ပဲလိုတာအဲ့တော့လိုလင်ကြံစနေလန်းရအမြဲတမ်းကြံစနေတဲ့သူမျိုးပေါ့လက်တွေ့ကြတဲ့ဘဝကိုရှောက်ပြီးတော့လက်တွေ့ဆန်ဆန်တွေးခေါ်တတ်ခြင်းဟာစိတ်ညစ်မှုကိုပျောက်စေတယ်မလိုတဲ့အရာတွေကိုတွေးပြီးတော့မဖြစ်နိုင်တဲ့အရာတွေပါစုပေါင်းပြီးကောင်းတဲ့ထည့်ထားတဲ့သူတွေဟာစိတ်ညစ်စရာများမှာပဲအဲ့တော့အခုစိတ်ညစ်အခုခါထုတ်ပလိုက်လို့ရတဲ့သူမျိုးရှိသလိုအခုစိတ်ညစ်တဲ့တစ်သက်လုံးထိဆွဲခေါ်သွားတဲ့သူတွေလည်းရှိတယ်အဲ့တော့ကာလတိုကာလရှည်စသည်ဖြင့်ဆွဲခေါ်သွားတတ်တဲ့သူတွေရှိတယ်အဲ့တော့စိတ်ညစ်မှုကိုအကြာကြီးဆွဲခေါ်မသွားရဘူးခုနဘုန်းကြီးပထမပြောလိုက်တယ်လို့အခုစိတ်ညစ်အခုခါထုတ်ပလိုက်တယ်ဆိုတဲ့နည်းကိုဟုတ်ပါမလားလို့တန်တရားဖြစ်ကောင်းဖြစ်မယ်ဟုတ်တယ်လို့ပြန်ဖြေရမယ်စိတ်ညစ်တယ်ဆိုတဲ့အရာမျိုးကိုကြုံပါများလာတဲ့ပုံကိုမျိုးတွေဟာခါထုတ်ပလိုက်တယ်ဆိုတဲ့ပုံစံအတိုင်းပဲအခုစိတ်ညစ်စရာကြုံလို့ရှိရင်ခေါင်းထဲကနေချက်ချင်းထုတ်ပလိုက်တယ်အဓိကကြတဲ့အလုပ်ကိုချက်ချင်းအာယုံစိုက်တယ်အာယုံပြောင်းပြတယ်လက်တွေ့အဆန်ဆုံးတွေတွေးတယ်အခုကိုယ်နဲ့အနည်းဆက်ဆုံးအရာတွေကိုပဲတွေးတယ်ပုံဖော်လို့ရမယ့်အရာတွေကိုပဲတွေးတယ်ပုံဖော်လို့မရတော့ဘူးဆုံးရှုံးသွားပြီဆိုတဲ့အရာတွေကိုဆုံးရှုံးပါစေတော့ဆိုပြီးတော့ကောင်းတဲ့ကခါထုတ်ပလိုက်တယ်ပြီးသွားတာတွေအတွက်ပြန်ပြီးတော့ဝမ်းနည်းမနေဘူးနောင်တရမနေဘူးအခုဘလို့ဆက်သွားမလဲဆိုတဲ့အရာကိုကြာနာမြင်တတ်တဲ့ပုဂ္ဂိုလ်များစိတ်မစင်ရဘူးစိတ်မညစ်ဘူးဒါကြောင့်တဘာဝကြာလောကကိုအမြဲတမ်းကြည့်နေပါစိတ်ညစ်မှုကိုအကြာကြီးဆွဲခေါ်မသွားပါနဲ့
အခုစိတ်ညစ်အခုခါထုတ်လို့ရတဲ့အဆင့်အထိရောက်လာအောင်ရင့်ကျက်သည့်အထိလေ့ကျင့်ယူပါအဆင်ပြေသွားလိမ့်မယ်ဘယ်အရာမှကြာကြာတည်မြဲတာမဟုတ်ဘူးကြိုးစားနေတဲ့၍အခွင့်အလမ်းရှိတယ်အခုတက်ကြွစွာနေလိုက်တာနဲ့တပြိုင်နက်အခုတက်ကြွစေမဲ့အာယုံတစ်ခုခုကိုယူလိုက်တာနဲ့တပြိုင်နက်စိတ်ညစ်မှုကပျောက်သွားလိမ့်မယ်စိတ်ညစ်မှုတွေအားလုံးဝေးကြပါစေတရားနာသူအပေါင်းနဲ့ကဘာသူကဘာသားအပေါင်းအခက်ခဲပြဿနာမှန်သမျှကိုကြော်ဖြတ်နိုင်၍စိတ်ညစ်မှုကင်းကအေးချမ်းပျော်ရွှင်အောင်မြင်ကြပါစေ